ဝိတိုင်းဒီအဝိတိုင်းဆိုင်ကြီးဖို့ခေတိုင်းပေါ့မြုံနေမှာပေါ့မြုံနေမှာရေးပြဘက်ကနေထွက်လာတဲ့အဲကုကုစုပြီးပါဘူးရိတ်ခတ်ပို့တဲ့ကားလေးစီးပေါ့လေးစီးတဲ့မှာမှအမှခြေရင်းစစ်ကြောင်းက850လောက်ထွက်လာတယ်ပြပါကြီးနှလုံးနင်းပိုင်းပထမဆုံးမိသွားတယ်အမှ900လောက်တည်တယ်တပြင်းလူတွေကခြေတော့လက်တွေဟိုပြက်တယ်ဆုတ်တယ်ကောင်တွေရောဒီကောင်တွေခုကားနဲ့ပြန်ခေါ်ရမှရေးပြဘက်ကပြန်ထွက်သွားပြီဒီ5ဦးကတော့တည်တယ်အဲ့အနီနန်းလေးတွေမှာမိကြီးပါကြီးရှို့သွားတာလှုပ်သွားတယ်ဗျအဲ့အဲ့နင်းမိတဲ့5កောင်ကတော့3កောင်ကတော့အဲ့နေရာတယ်ဘောချင်းပြီဆို2កောင်ကတည်ရင်ပြူရင်တော့တည်တယ်ကျန်တဲ့ထိခိုက်တိုင်းရရတယ်လည်းရှိသေးတယ်ဟိုပြစ်တာခတ်တာတော့ရှိတာပေါ့အပြန်အလှန်ပြစ်ခတ်တာမကြပါဘူးအဲ့လို5မိနစ်9မိနစ်လောက်လေးအပြန်အလှန်ပြစ်ခတ်ပြီးကမှသူတို့မိုင်းချပြီဆိုကျွန်တော်တို့ဖွဲ့ရတယ်နောက်ဆိုသူလုံလုံနဲ့နေရာယူထားရတယ်ခွေးကအဲ့မှာ101လောက်ခံမယ်အကုန်လုံးတက်တည်ရတော့အများကြီးပဲ256 958 958 293အများကြီးပါတာပဲ